collaboration လုပ်တာဆရုတီနဲ့ဆိုတော့လေဆရုတီကလည်းသူ့ရဲ့ design မိုက်တဲ့ဒီအိန္ဒိယန်ပုံစံတွေဆိုလာပြီးတော့အားပေးတာပါဟုတ်အဒီကမာရုစ်နဲ့လည်းအမြင်ခင်တယ်ပြီးတော့ဆရုတီနဲ့လည်းအရင်ရင်းနေတယ်သူ့ရဲ့အခုဒီ show အတွက်photo book တွေရောအာ ဝိမင်းကျော်ဦးဆိုတာကလည်းဟိုတငယ်ချင်းရင်းဖြစ်တယ်ပေါ့နော်အာဒီမေးဖို့နေရတာမန်ဆိုရင်တော့မဖြစ်ချင်ပါဘူးဒါကျွန်တော်တို့အနေနဲ့ဟိုအရန်ကိုပူဆွေးရတဲ့အရန်ကိုတော်တော်လေးကိုစိတ်မကောင်းဖြစ်ရတယ်ပေါ့နော်ကျွန်တော်ဆိုရင်ဒါကျွန်တော်မော်ရယ်လောကအဆဝိမင်းကျော်ဦးရဲ့ style အဲ့တူနဲ့အမှတ်တရဆိုတူနဲ့ဆိုရင်ဖိုတိုရှုတ်တွေအများကြီးရိုက်တယ်အရန်မတရားဆိုရင်တော့ဓာတ်ပုံတူတူတခါမရိုက်ခဲ့တာအဲ့ဒါရဲနာမရရယ်ပြန်ရှာကြည့်မှတူဓာတ်ပုံဖိုတိုရှုတ်တွေအများဆုံးတယ်ဒါပေမဲ့ဓာတ်ပုံမရိုက်ခဲ့မိဘူးပေါ့နော်အဲ့ဒါတော့အရန်ဝင်နေအမ်ကျွန်တော်နေရတော့ဟိုကျွန်တော်တီးပြီးသားအဖြေတခုပေါ့နော်အတခုခုဖြစ်မယ်ဖြစ်တော့မယ်ဆိုတော့ကျွန်တော်မြင်နေရတ
ော်လေး shock ဖြစ်တယ်။ဘာဖြစ်လို့လဲမေးကြည့်တော့ဒီလိုပဲအောက်ပိုင်းလေးဖြတ်တယ်ပေါ့နော်။အဲလေးဖြတ်တဲ့အခါမှာကျွန်တော်ကဘယ်နှစ်ရှိပြီလဲဆိုတော့15ရက်ဆိုတော့ဒါတော်တော်လေးနောက်ကျသွားပြီလို့ထင်တယ်။အမှန်ဆိုအုံနောက်သွေးခဲတာလို့လေးပြန်းတာဆိုကျွန်တော်24နာရီဆေးထိုးရတယ်။အဲဆိုချက်ချင်းတစ်ပတ်အတွင်းလေးချိန်ကပြန်လောက်တာတော့ပေါ့ဆိုချက်ချင်းကောင်းလာတယ်ဆိုတော့သူက15ရက်တော့ဖြစ်ပြီဆိုတော့အဲ့ဒီကနေကျွန်တော်အစိတ်ပူပြီးတော့သူ့ကိုတစ်ဖွာဖွာမာခဲ့ပေမဲ့လည်းအာသူလည်းပေါ်တယ်မဖြစ်တော့ဘူးပဲထင်တာပေါ့နော်အခုမလွန်ခဲ့တဲ့၄ရက်လောက်ကဆိုလုံးဝတတိလစ်သွားပြီးဆေးရုံရောက်သွားတော့မှကိုရီးယားတိရတဲ့အခါကျတော့လိုက်ပြီးတော့ပြန်ကယ်မဲ့အချိန်ကျတော့ယောဂအရန်ကျွမ်းသွားပြီးမမီတော့ဘူးဆိုတာလည်းတိရဒါပေမဲ့ဘယ်အချိန်ထွက်သွားမလဲမဖြစ်ပါစေနဲ့ဆိုကျွန်တော်ကအများကြီးဆူတောင်းပေမဲ့နောက်ဆုံးတော့ဟိုကျွန်တော်ထင်တဲ့အတိုင်းဖြစ်တယ်ပေါ့နော်ပြီးတော့လည်းကိုရီးလည်းဘာမှလည်းမလုပ်ပေးနိုင်ဘူးသူ့အနေနဲ့လည်းဒါအရန်မခံစားရဘူးလို့တော့ထင်တာပဲအဲ့တော့သူလည်းကောင်းအောင်မွန်အောင်ရောက်မယ်လို့ယုံကြည်ရဲ့ကျွန်တော်အနေနဲ့လည်းအရန်ကိုဒါအရန်ကြေကွဲရတယ်ပေါ့နော်ဟုတ်ဒါကြတော့ငငယ်ရွယ်လေးနဲ့ပေါ့နော်အရှိမလည်းဇီရိုရဲ့ make it ပြောမှာတငယ်ချင်းမအစီလည်းဆုံးရတယ်သူအသက်23ပဲရှိသေးတယ်အခုဆိုကိုဝေဆိုလို့ရှိရင်29ပဲရှိသေးတယ်ငငယ်လေးတွေပေါ့နော်တော်တဲ့လူတွေက sorryဘယ်လိုပြမလဲကြွေလွန့်သွားတယ်ပေါ့နော်အဲ့အတွက်အရန်ဝန်းနေရတယ်အဲ့ကြောင့်ဟိုတိလာတာဘယ်အချိန်မှပညာဖြစ်ပါဖြစ်မယ်ဆိုလည်းမသိနိုင်ဘူးပေါ့နော်အသက်ကငယ်ရာကြီးရာလည်းမဆိုင်ဘူးဆိုတော့တော်တော် view ဆက်ရမှာပေါ့နော်ကျွန်တော်အကောင်းဆုံးနောက်ဆုံးအချိန်တိလုပ်ပေးခဲ့တာတွေကိုလည်းသူမြင်မယ်လို့ယုံကြည်ပါတယ်အဲ့တော့သူ့အနေနဲ့လည်းကျွန်တော်တို့တကယ်ချင်းနေသူ့ကိုဘယ်လောက်ချစ်လဲဆိုတာကိုသူမြင်သွားရမယ်လို့ထင်တဲ့အတွက်ကြောင့်ပေါ့နော်သူသားနားမှာရှိနေရင်သူပျော်နေမှာပါကျွန်တော်တို့ပြုံးပြီးတော့သူကြည့်နေမှာပါ။အော်ငါ့ကိုချစ်တဲ့သူတို့ရှိပါလားပေါ့နော်ကျွန်တော်တို့ခင်မင်လာနဲ့ငါးနှစ်တာတက်တန်းမှာဆိုရင်တနှစ်ခွဲနှစ်နှစ်လောက်ကစိတ်ဆိုးရယ်စိတ်ကောက်ပြီးတော့စကားမပြောကြရနှစ်တည်းလည်းရှိတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါတွေလည်းအခုဒီ2019နှစ်စမှာခဲ့ကျွန်တော်တို့ပြန်အဆင်ပြေပြီးပြန်ခေါ်ကြရတယ်တကယ်ချင်းနေဆိုတော့ဒါကောင်းတဲ့ဘက်ပေါ့နော်ကျွန်တော်တို့ဒါအဲ့ကလေးကနေမခေါ်ဘဲနဲ့ဒီချိန်ထိနေလိုက်မှဆိုပို့ပြီးတော့ယူကြုံမရဖြစ်မယ်လို့ထင်ပါတယ်။ဝေကိုကျတော့အားလုံးကိုသူစစ်ချစီခြင်းနဲ့ပေါ့နော်ပျော်ဘင်းဘဝပဲဖြစ်ဖြစ်ပေါ့နော်ပျော်လေးဖြတ်တန်းစီခြင်းနဲ့ပျော်ကောင်းမွန်ရအောင်လည်းရောက်စီခြင်းနဲ့